ကဲရွှေရန်ကုန်ပြည်သက်များနဲ့ခေါင်းသားသမီးပေါင်းမင်္ဂလာပါကျွန်တော်ကတော့အဖမင်းသိင်္ဂါရဲ့တပည့်ရင်တူဖြစ်တဲ့ရဲမင်းအောင်မယန်တလင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပတ်စဉ်တိုင်းလာနေရနေပြီးတော့ကြာသာပတင်းနေ့အထိဒီတိုင်းလာနေကြာသာပတင်းအတော်အတွင်းမှာခေါင်းသားသမီးများအတွက်ကျွန်တော်ဒီနေရာနေပြီးတော့အစီအစဉ်တစ်ခုပေါ့နော်ကျွန်တော်လှုပ်ထားပါတယ်အဲ့တော့အပတ်စဉ်လဲဒါကျွန်တော်တို့လုတ်ခဲ့တာအချိန်ကာလတစ်ခုလဲရောက်ရှိလာပါပြီပေါ့အဲ့တော့ကြိုက်တဲ့မိကုံးတစ်ခုကိုမေးလို့ရတယ်သို့မဟုတ်မိကုံးမေးစရာမရှိဘူးရေရရာတစ်ခုအခက်ခဲဖြစ်လို့ရေရရာတစ်ခုလိုချင်တယ်ဆိုလဲတောင်းလို့ရတယ်ဒီအစီအစဉ်မှာအဲ့တော့လူ10ဥစားတတ်မှတ်ထားတယ်ပေါ့တပတ်တာမှာလူ10ရောက်ပဲเนาะအဲ့တော့ကျွန်တော်စီကနေပြီးတော့ဖုန်းကနေဗိုက်ဘာကနေမက်ဆေ့ချ်ကနေပြီးတော့တီတိုလေးမေးမယ်ဆိုရင်တော့ညံဘူးစော်ကပေးရပါတယ်ဒီအစီအစဉ်မှာမေးမယ်ဆိုရင်တော့ညံဘူးစော်ကတပြားတစ်ချက်မှပြီးစရာမလိုပါဘူးအဲ့တော့ညံမှုစော်ကအခက်ခဲဖြစ်လို့ဟလာအကုန်ကြမခံချင်လို့ဆိုရင်ဒီစီစဉ်မှာပါဝင်ကြပါအဲ့တော့မိသွပင်ဆိုစီဒီစီစဉ်မှာပါဝင်ကြဖို့လဲကျွန်တော်ဖိတ်ခေါ်လေးရရှိပါတယ်အဲ့တော့အခုတစ်ပတ်မှဆိုလို့ရှိရင်လဲကျွန်တော်တို့ဒီစီစဉ်မှာမေးထားတဲ့เนาะကောမန့်ပိုင်ရှင်တွေမေးထားတဲ့မေးခွန်းကိုကျွန်တော်တို့ဖြေကြပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးမေးတဲ့အကောင့်ပိုင်ရှင်ကတော့ Stellar Pan နဲ့စီလာပန်ဆိုတဲ့အကောင့်ပိုင်ရှင်ကမေးထားပါတယ်ငွေဝင်လက်ရွှင်မဲ့အဆောင်လေးပေးပါဆရာတဲ့သူက comment မှာဒီမေးခွန်းလေးမေးထားပါတယ်အဲ့တော့ဒီမေးခွန်းအတွက်ဒီ comment အတွက်ကိုကျွန်တော်တို့အခုကျွန်တော်ဖြေကြားပေးလိုက်မှာဖြစ်ပါတယ်ခဲဟုတ်ပြီစတီလာပန်ဆိုတဲ့အကောင့်ပိုင်ရှင်များငွေဝင်လက်ရွှင်မဲ့အဆောင်လေးပါဆောင်ရမလဲဆိုတော့အခုကျွန်တော်လမ်းညွှန်ပေးပါမယ်ကဲဟုတ်ပြီအဲ့ဒါကတော့လွယ်လွယ်လေးပါပဲဓာလေးတည်တည်လေးပေါ့နော်ပြိဓာလေးခဲတန်ချုံတဲ့ဓာလေးဒါမှမဟုတ်အလှဓာလေးတွေလည်းရှိတယ်เนาะစတိုးဆိုင်နေစီးရီးမတ်တွေပိုင်းရောအဲ့လိုဓာလေးတီးတီးလေးတစ်ခုရယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်တဲ့ရွှေရောင်ပေါ့เนาะစက်ကူလေးရယ်ပေါ့အဲ့တော့ဆနအလှဓာလေးတီးတီးလေးကိုရွှေရောင်စက်ကူမှာပတ်ရေမွေးလေးစော့ပလတ်စတစ်ကပ်လေးလောင်းထားသို့မဟုတ်လည်းအိတ်ကလေးတိတ်တဲ့ကိုထည့်ထားเนาะပြီးတော့အဲ့အိတ်ထဲမှာကိုကပတ်စံအူပဲဗျာရတိုင်းပေါ့เนาะ900 1000လောက်ဟာမျိုးဖျားလူမယ်ပူတဲ့ပစံအဲ့ဒီကလေးတွေမှာရောပြီးထည့်မယ်ရေမွေးစွတ်မယ်ဒီလိုဆောင်းထားခြင်းအပြည့်ငွေဝင်လက်ရွှေမှာလိမ့်မယ်အဲ့ဒီအဆောင်လေးကဆောင်းပါအဲ့တော့တံမိုးလည်းမကြည့်ဘူးအကုန်ကြလည်းမရှိပါဘူးတကယ်ကိုယ်တိုင်လည်းလက်ရွှေတော့တွေ့ရပါလိမ့်မယ်နော်တခြားကင်းကြီးကန်းကြီးတွေရှောက်လို့နေအကုန်ကြတွေလည်းများမယ်အချိန်တွေလည်းကုန်မယ်ပစံတွေလည်းထွက်မယ်ပေါ့အဲ့တော့ဒါလေးကိုအပန်းလည်းမကြည့်ဘူးဆောင်းထားခြင်းအပြည့်ငွေဝင်လက်ရွှေတော့တွေ့ရပါလိမ့်မယ်ဗျာဒါတော့စတီလာပန်အကောင့်မှရှင်ကိုလမ်းညွှန်ဟောကြားခဲ့တာပါအဲ့တော့နောက်တစ်ယောက်ကဘာလဲဆိုရင်တဲ့အေးမြတ်တဲ့နော်အေးမြတ်ဆိုတဲ့အကောင့်မှရှင်ကဇွန်လအတွက်ကံကြံကံကောင်းစီမဲ့ရေရရာလေးပြီးပါစရာတဲ့နော်အဲ့တော့လက်ရှိကြာရောက်နေတဲ့ဇွန်လမှာကံကောင်းစီမဲ့ရေရရာလေးပေါ့နော်အခုကျွန်တော်လမ်းညွှန်ပေးပါမယ်အဲ့တော့လက်ရှိဇွန်လမှာကံကောင်းစီမဲ့ရေရရာလေးကဲဟုတ်ပြီလက်ရှိဇွန်လမှာကံကောင်းစီမဲ့ရေရရာလေးရတော့အေးမြတ်ဆိုအကောင့်မှရှင်တော့ဩလွယ်လွယ်လေးပါမုံလို့ရေပေါ်တက်စီလှူမယ်ကိုယ့်ရဲ့အသက်က25နှစ်ဆိုမုံလို့ရေပေါ်25လုံးကိုယ့်ရဲ့အသက်က35နှစ်ဆိုမုံလို့ရေပေါ်35လုံးเนาะကိုယ့်ရဲ့အသက်က19နှစ်ဆိုရင်မုံလို့ရေပေါ်19လုံးလှူမယ်တဲ့เนาะအဲ့ဒါဘယ်လိုလှူမလဲတဲ့နေ့တိုင်းလှူမယ်အနေတိုင်းမလူနိုင်ဆရာရဲ့အလောက်ကမအားဘူးဆိုရင်ကိုယ့်ရဲ့မွေးနေ့တိုင်းလူမယ်ကိုယ့်ရဲ့မွေးရတိုင်းလူမယ်အဲ့တော့ကိုယ်ကစနေသမီးဆိုစနေနေ့တိုင်းလူဟုတ်ပြီကိုယ့်ရဲ့မွေးရက20ရက်နေမွေးရဆို20ရက်နေ့တိုင်းအင်္ဂလိပ်20ရက်နေ့တိုင်းမွေးလူမယ်ကိုယ့်ရဲ့မွေးရကအင်္ဂလိပ်လို18ရက်ဆို18ရက်နေ့တိုင်းလူမယ်ဟာလာကိုယ့်ရဲ့နေ့မှလည်းလူမယ်ကိုယ့်ရဲ့မွေးရမှလည်းလူမယ်အလုံးရည်ဒီကိုယ့်ရဲ့သက်စီဖြစ်ကြမယ်အဲ့လိုလူမယ်ပြီးတော့ဘာလို့မလဲဆိုအဲ့လိုမွေးနေ့မွေးရနဲ့တိုက်ဆိုင်တိုင်းတိုက်ဆိုင်တိုင်းကိုယ့်မွေးရနဲ့မွေးနေ့နဲ့မှာတိုက်ဆိုင်တိုင်းတိုက်ဆိုင်တိုင်းเนาะကြုံကြိုက်တိုင်းဘာလို့မလဲဆိုရင်တဲ့ကလေးမွေးကင်းစမနော်မွေးကစကလေးတွေကိုဆပ်ပြခဲလေးတွေအမွေးဘူးလေးတွေရေချိုးဆပ်ပြလေးတွေလက်ဆောင်သွားပေးမယ်အဲ့တော့အနီးစပ်မှာဆွေမျိုးမှာမရှိဘူးဆိုရင်တော့ကလေးဆေးရုံကိုသွားပြီးတော့အဲ့လိုလေး
တနိုင်တဲ့လောက်ဒါနာလေးလုပ်ပြီးမယ်အဲ့တော့အဲ့လိုလုပ်ခြင်းအပြင်တပတ်တာအတွင်းမှာတစဇွန်လတလစာအတွင်းမှာကံကောင်းလာပါလိမ့်မယ်အေးမြတ်ဆိုတဲ့အကောင့်ပါရှင်ခင်ဗျာအဲ့တိုင်းလေးယုံကြည်ရဲဝင်းတဲ့တေချာလေးလုပ်ပါအဲ့တော့အေးမြတ်ဆိုတဲ့အကောင့်ပါရှင်ဇွန်လအတွက်ကံကောင်းခြင်းတွေရရှိမယ်လာဖြစ်လာပါလိမ့်မယ်အဲ့တော့ခင်ဇူလိုင်မိုးတဲ့စနေသမီးတဲ့အခြေကိစ္စသိကျင်တယ်ခင်ဇူလိုင်မိုးအကောင့်ပါရှင်ကနော်စနေသမီးပါဗောအခြေကိစ္စနော်အခြေကိစ္စလေးသိကျမှာလေတဲ့အဲ့တော့အခုပြောပြလိုက်မယ်ဗျာကဲဟုတ်ပြီစနေသမီးအကောင့်မှရင်ခင်ဇူလိုင်မိုးအတွက်ကဲဟုတ်ပြီအဲ့တော့အကောင့်မှရင်ခင်ဇူလိုင်မိုးခင်ဗျာလက်ရှိအချိန်တွေမှာအခြေကိစ္စတွေကကံမကောင်းဘူးဆိုရင်တော့ကံကောင်းလာမယ့်အချိန်ခါကိုမကြခင်ကြောက်ရွံ့လာပါလိမ့်မယ်အဲ့တော့ဒီကနေ့ကနေစပြီးမှတ်ထား3လအတွင်းအခြေကံကောင်းလာလိမ့်မယ်အခြေနဲ့ပတ်သက်ပြီးတော့ဘလောက်ပဲဆိုးပါဆိုးပါဘာတွေပဲဖြစ်နေဖြစ်ဖြစ်အဲ့တော့မြည်သို့ပင်ဖြစ်ခြင်းတိုင်းဖြစ်နေစမ်းပါစေမြည်သို့ပင်ကံမကောင်းခြင်းတိုင်းမကောင်းခြင်းစမ်းပါစေဒီကနေ့ကနေစပြီးတော့3လအတွင်းအခြေတွေကံကောင်းလာပါလိမ့်မယ်အခြေကိစ္စတွေအောင်မြင်လာပါလိမ့်မယ်ကိုယ့်ရဲ့ဆန္ဒအတိုင်းဖြစ်လာပါလိမ့်မယ်နော်ဒါကတော့ခင်ဇူလိုင်မိုးအကောင့်ပိုင်းရှင်တို့ဟောကြားပြီးခဲ့တာပါအဲ့တော့နောက်ဆုံးအကောင့်မှရှင်တို့ကတော့လှိုင်းတင်စာဦးတဲ့အင်္ဂါသမီးအတွက်ကျမ်းမာရေးကောင်းမွန်စေရန်ရေရာလေးပေးပါဆရာတဲ့နော်ကဲအခုဒီအကောင့်မှရှင်တို့လည်းကျွန်တော်လမ်းညွှန်ဟောကြားပေးမှာပါအင်္ဂါသမီးအတွက်ကျမ်းမာရေးကောင်းမွန်စေမယ့်ရေရာတဲ့ကဲဟုတ်ပြီလှိုင်းတင်စာဦးအကောင့်မှရှင်ခင်ဗျာဒါလေးကလည်းမခတ်ပါဘူးလွယ်လွယ်လေးပဲအဲ့တော့အဲ့ဒါဘာလို့ရမလဲဆိုတော့လွယ်လွယ်လေးပဲအဘမင်းစင်ငါရဲ့နီးတွေပဲလွယ်လွယ်လေးပဲအဲ့ဒါဘလောက်တောင်လွယ်လဲကျွန်တော်မျက်စိရှိမှဒါစကားကြုံလို့ပဲနည်းနည်းလေးထည့်ပဲကျွန်တော်မျက်စိရှိမှအဘမင်းစင်ငါဘာလို့လဲသိလားဒီလူတယောက်လာတယ်ငွေကြီးကိစ္စဖြစ်တယ်မုတ်ဖတ်ထုတ်သုံးထုတ်ဆုံးတော့ကလာနောက်တယောက်လာတယ်အိမ်တော်ကြီးကိစ္စဖြစ်တယ်နင်းလည်းမုတ်ဖတ်ထုတ်သုံးထုတ်ဆုံးတော့ကလာနောက်တစ်ယောက်လာတယ်နိုင်ငံသားသောဘုနေလဲမုတ်ဖတ်ထုတ်သုံးတော့ဆုံးတော့ကလည်းနောက်တစ်ယောက်လာတယ်အလုတ်ကိစ္စနေလဲမုတ်ဖတ်ထုတ်ဟာဘာလဲမုတ်ဖတ်ထုတ်သုံးတော့အကုန်လုံးကိစ္စလည်းမတူလူလည်းမတူအကုန်လုံးမုတ်ဖတ်ထုတ်သုံးတော့တွေပဲဖြစ်လာဖြစ်ပါတယ်ဟာဟုတ်အဘဟုတ်ပါမလားဖြစ်ပါမလားမင်းကြည့်လိုက်ရဖြစ်တယ်အဲ့တော့ပြောချင်တာအဘမင်းသင်ဟာလူတွေကိုခက်ရခဲစစ်တယ်ဟာဥပါရီဒီရမလုပ်ဘူးကြောက်ဒါလွယ်လွယ်လေးပဲလွယ်လွယ်လေးနဲ့တက်လာဖြစ်တယ်တွေ့လားအောင်မြင်တယ်တွေ့လားဒါမျိုးအဘကလုပ်ခဲ့တာခဲခဲစီတွေလုပ်ပြီးလဲပြီးတော့မောင်လဲမောင်မျိုးလူကဒုံးကိုဘုံးကိုကြောက်အဲ့လောက်ပင်ပင်မမှန်ခဲခဲစီတွေကြူစားကြီးဘာမှလည်းဖြစ်မလို့လူကအယုတ်ကျိုးပြဖြစ်သွားအဲ့တော့အဲ့ဒါလူတွေကိုဒုက္ခပေးတာပဲတဲ့အဲ့တော့လွယ်လွယ်လေးနဲ့အောင်မြင်တာအကောင်းဆုံးပဲတဲ့အဲ့တော့အခုလဲကျွန်တော်ကအဲ့လူပဲကျွန်တော်တို့သွားပါတယ်ပေါ့နော်အဲ့တော့အခုလဲလွယ်လွယ်လေးနဲ့အောင်မြင်တဲ့ကိစ္စကိုပဲကျွန်တော်ပြောမယ်ပေါ့နော်ကျမ်းမာရေးကောင်းမွန်စေမယ့်ဟာအဲ့ဒါလေးကဘာလဲဆိုလို့ရှိရင်တဲ့ကိုချစ်တဲ့လူပေါ့ပဝင်းကျင်မှာပဲဖြစ်ဖြစ်လုပ်ပေါ်ကိုင်းဘတ်မှာပဲဖြစ်ဖြစ်ဆွေမျိုးတွေမှာပဲဖြစ်ဖြစ်တိရတိချောင်းရင်းနေရမင်းချောင်းပတ်သက်ချောင်းမှာပဲဖြစ်ဖြစ်ချောကလကလေးတွေလိုက်လှူတဲ့အဲ့ဒီဆောင်းနာကိုချစ်တဲ့လူတွေကိုမလုပ်မလဲချောကလကလေးတွေလိုက်လှူအဲ့တော့ဈေးကြီးတဲ့ချောကလလည်းရတယ်ဈေးနဲ့တဲ့ချောကလလည်းရတယ်နိုင်ငံသားကချောကလကလည်းရတယ်ဘယ်နိုင်ငံကချောကလဖြစ်ဖြစ်လည်းရတယ်အဲ့တော့ချောကလလေးကိုလှူမယ်မလှူခင်အောက်မှာတော့ညတညပေါ့နော်ခေါင်းအောက်မှာထားပြီးအိမ်မယ်ထားပြီးအိမ်ပြီးတော့ဆုတောင်းမယ်ပေါ့နော်ဟုတ်လားကျမကြီးမကောင်းတာတွေအများဆုံးကျမကြီးကောင်းပါစေကျမကြီးကောင်းပါစေကျမကြီးမကောင်းတာတွေအနာရောဂါတွေနှိပ်စက်လို့စိတ်ဆင်းရဲရတာတွေအများဆုံးကောင်းပါစေဆေးဝါးကောင်းတွေတွေ့ပါစေဆရာကောင်းသမားကောင်းတွေတွေ့ပါစေစသဖြင့်ဆုတောင်းပြီးတော့ခေါင်းအောင်မှာထားရမယ်အနောက်နေ့မနက်ကျရင်အဲ့ချောကလတ်ကိုရင်းနှီးတဲ့ချစ်ခင်နဲ့မိဆွေတွေဆွေမျိုးတွေတစုံတယောက်သောသူတွေကိုသွားလှူပေးလိုက်မယ်လှူလိုက်မယ်လက်ဆောင်ပေးလိုက်မယ်အဲ့လိုတစ်လောက်နှစ်ကြိမ်သုံးကြိမ်လှုပ်ချင်းအဖြစ်ကျမကြီးတွေပြန်လဲကောင်းမွန်လာပါလိမ့်မယ်ကျမကြီးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပါလိမ့်မယ်အခက်ခဲတွေကင်းဝေးလာပါလိမ့်မယ်ကဲဒါတော့ကျွန်တော်နောက်ဆုံးလှိုင်းတင်စာဦးကောင်းမိုင်ရှင်ကျွန်တော်ဖြေကြားပေးခဲ့တာဖြစ်ပါတယ်အဲ့တော့ဒီရှင်ကုန်မီဒီယာမှာမီဒီယာကိုကြည့်ရှုနေတဲ့ခွန်ရသားသမီးပရိသတ်များเนาะနှလုံးစိတ်ဝမ်းအေးချမ်းနိုင်ကြပါစေဒီနေရာကနေပဲနှုတ်ဆက်ခဲ့ပါတယ်